No, y necesito.
Is it there for that? ဒီကဘယ်နံပါတ်10လဲ3မြို့ထပ်ဖွင့်နံပါတ်2ဆိုရင်လဲ3မြို့ထပ်ဒီကမက်ဆီမန်နေနဲ့စတီမေးရှင်းလောက်ပါဒီကအက်ဖစ်တန်ဟုတ်ကျွန်တော်ရိုက်ဖြစ် FX FYJ MXMY MZJ ကိုလိုက်လေလိုလည်တော့ဘာဖြစ်လဲဒီလိုလည်တော့ဘာဖြစ်လဲအာတလီဒါလေးကိုဖြတ်ဆိုတော့ ဒီမှာနေရပြန်ဘူးလားရဲ့အော်ဘီ၃မျိုးနဲ့ကတူ၃မျိုးနဲ့ကတူဟုတ်ပါအောင်၃မျိုးနဲ့ကတူဘယ်လိုလုပ်လဲမနေ့ကဆက်မက်ဆီမန်တူဆီပါဟုတ်လားပနမတ်တင်မာနေကို၃မျိုးရှိပနမတ်နေ့မှာလည်း၃မျိုးရှိ၃မျိုးတွေကဒီတစ်ခုပဲထည့်အောင်၃မျိုးတွေကတစ်ခု၃မျိုးတွေကတစ်ခုဆော်တင်ဆော်တင်နေ့ကလည်းအဲ့လိုမျိုးလုပ်ခဲ့တယ်ပရိုဆင်နယ်ရယ်လာဒီမှာလုပ်ခဲ့ ဟုတ်လားနှစ်ခုပေါင်းတစ်ခုနှစ်ခုပေါင်းတစ်ခုပြဿနာဟုတ်ဒီမက်ဆီမန်ယူလိုက်တာပိုလွယ်မယ်နဲ့တွေ့အများဆုံးတစ်ခုအများဆုံးတစ်ခုလို့ကျင်တာဟုတ်လားမပိုင်နံပါတ်တစ်ခုချင်းစီအတွက်မက်ဆီမန်အခုဆိုရင်အဲမက်ဆီမန်ကော်လန်ကစင်းလာတဲ့လုတ်ပေါ့မက်ဆီမန်ကော်လန်စင်းလာတဲ့လုတ်ကကွန်မန်ဒီရှင်း၃မျိုးနဲ့ကအများဆုံးဒီကောင်းနေလဲဆိုတာထွက်လာ ကောင်းနေလဲဆိုတော့လာပြီကဲဟုတ်ပြီကော်လန်လုတ်တဲမှာအများဆုံးဆိုတဲ့ point ပဲ point လဲကြည့်လိုက်ကော်လန်လုတ်တဲမှာအများဆုံးကဘယ်ကောင်းလဲကြည့်လိုက်အခုဒီဗီဒီယိုကလုံးလုံးအတွက်ကော်လန်ဆစ်ဆစ်လုံးရှိအဲဒီဆစ်ဆစ်လုံးထဲမှာအများဆုံးကတန်ဖိုးဘယ်လောက်လဲဘယ်ကောင်းလဲ ဒါကျွန်တော်ပြောဆွဲတာအရင်မကြည့်ဘူးကျွန်တော်ကလစ်သွားတဲ့ဟာကဖိုင်နံပါတ်7ကအီရန်ကဒီရန်ကဆိုတာနဲ့ဆိုင်အီရန်ဒီရန်ဘယ်တန်းကဖိုင်နံပါတ်7လဲဖိုင်နံပါတ်7လဲဆိုတာအခုဒါတင်းတို့ကိုလို့အေးဆိုပါအာစင်ဒီနီယာမှာ8ပေါ့ဆိုတော့အခုကျွန်တော်ဝင်းလို့တွန်းတာက Y နဲ့ပဲတွန်းထားတယ်ဘယ်လိုပဲအတိုင်းပဲတွန်းထားတယ်ဒါကြောင့်ရင်းဝိုင်းအတွက်ပြောရင်ရင်းဝိုင်းအတွက်ပြောရင်
ောရင်ဒီဘက်ကကောင်းမရှိနဲ့ဘူးဟုတ်လားဟုတ်လားပဲကျွန်တော်တို့ကပေါင်းမပေးထားတော့ပေါင်းမပေးထားတော့ combination နောက်ဝင် point အပေါင်းအတွက်ပြောရင်ဒီဘက်တက်ဒီဘက်တက်ဒီ point maximum ဖြစ်ဖို့များတယ် point ဒီ point maximum ဖြစ်မယ်လို့ balance ဆိုတော့ဘုကတွေးရင်လည်းဒါများတော့မှာဟုတ်လားကြောက်ဒီလိုပဲတော့တော့ဘုဒီ F1 ကဒီနေရာမှာရှိတယ်ဒီ F1 ကအဲ့ဒီနေရာလေးကဘူဒီငါအကြီးဆုံးလုတ်ဘလောက်လဲဆိုတော့ကြည့်လိုက်ဒီနေရာကလုတ်ဘလောက်လဲဆိုတော့44.09 ဟုတ်ပြီ။ဒါကို size မှာ F1 ကိုကျွန်တော်အထားထဲသတ်မှတ်ပြီ။ F1 က FZ tempo FZ tempo ဘလောက်လဲဆို44.09 ကျွန်တော်လည်းကြည့်နေတယ်ကုတ်တန်မှုကိုပဲဟုတ်လား44.09 ဖြစ်တယ်။ Gear ဒီ F2 F2 ကကျတော့နေရာအများဆုံးပါအကောင်နေလဲဆိုတော့ဒီတွင်းတဲ့အကောင်နေပြမှာပေါ့။ဒါတွေပြမှာပေါ့။ဟုတ်လား။အဲဒီကောင်နေအားလုံးကအတူတူလက်တွေ့မှာလည်းအတူတူပဲတုံးတယ်။အဲဒီအားလုံးအလုပ်ဘလောက်ဆင်းလာလဲသူရ။ဟမ်ဒီဒီ point number ဒါ1ဆိုရင်ဒါ2ဒါ8ဆိုရင်ဒါ9ဒါ2 point ။အဲအဲ့ဒီမှာဒုတိယအများဆုံးလို့လည်းဖြစ်လား။ဒါ3 point ။ဟုတ်ပြီဒုတိယအများဆုံးလို့30 point 91 91တော့ပေါ့။မရလား31ဟုတ်ပြီကျောင်းနဲ့တရားဘူးစစ်စစ်ဒီနားလေးမှာလောက်တာမပြောကွာ41 point 30ကျော်ပဲမရ30ကျော်ပဲရ30ကျော်ပဲရ31 point 31 point 81ကဒီဘက်က A1 မှာပါရ31ဟုတ်ဘူးဒီရန်နဲ့တူပဲသုံးတော့မှာ
ငါတို့ဒါယူရောပြီးဖတ်မနေနဲ့လေဒီခုဒီအတိုင်းနဲ့ဒါသုံးတော့မှာဒီပဲဆန်းကသုံးအောင်ဖတ်နဲ့ဒီပဲဆန်းကကိုလည်းလည်းလောက်အောင်ဒီလိုညွှန်းထားတာတော်တော်ဟုတ်ပါမှာညာ91ဒါကြောင့်ဒီပဲအတန်းကိုပဲယူနေတယ်ဆိုတော့ဒီအတန်းကိုပဲယူအဲ့ဒီအတန်းလေးကဒါများတော့ဟုတ်ဒါရီသားကတော့ဟုတ်လားဗျာဘာကြီးကြွရတာဝိုင်းအောင်ရွေးရမှာတကယ်ဒါလေးလိုင်းနေပါပါအောင်ဘုရားဒီနေရာမှာရှိနေဒီ F1 ကအဲ့ဒီနေရာလေးကပူတင်ကအကြီးဆုံးလုံးဘလောက်လဲဆိုတော့ကြည့်လိုက်ဒီနေရာကလုံးဘလောက်လဲဆိုတော့44.09 ဟုတ်ပြီဒါကိုဒီ size မှာ F1 ကိုကျွန်တော်ခါရဲသတ်မှတ်F1 ကFZ တန်ဖို့ဘလောက်လဲဆို44.09 ကျွန်တော်လည်းကြောက်နေတာကျွန်မကုတန်ဖို့ကိုပဲဟုတ်လား40909 09K အကြောင်ဆောက်ဒီမက်ဆီနဲ့ယူလိုက်တာပိုလွယ်မနဲ့တွေ့အများဆုံးတစ်ခလေးသွားရတာကဖိုင်နံပါတ်ရဲပေါ့ရခဲ့တီယိုရခဲ့နံပါတ်1ဆင်းလဲ3မျိုးထွက်ပေါ့နံပါတ်2ဆင်းလဲ3မျိုးထွက်အဓိကမက်ဆီမန်နေနဲ့ estimation လောက်အောင်အဓိက FZ တန်ဖို့ကျန်တဲ့ဟာတွေဖြစ် FX FY ဖြစ် MX MY NZ ဖြစ် KLB 3မျိုးနဲ့ကတခု3မျိုးနဲ့ကတခုအပေါင်း၃မျိုးနဲ့ကတူဘယ်လိုလုပ်လဲမနည်းရဆိုတာဟမ်အဲ့ဆက်တယ်မက်ဆီမန်ကိုစီမံဟုတ်လားဘိုင်နံပါတ်၁မှာလည်း၃မျိုးရှိဘိုင်နံပါတ်၂မှာလည်း၃မျိုးရှိတော့၃မျိုးတည်းကဖြစ်တစ်ခုပဲထည့်အောင်၃မျိုးတည်းကတစ်ခု၃မျိုးတည်းကတစ်ခု sorting sorting မနည်းရလဲအဲ့လိုလုပ်ခဲ့တယ် personal regular ဒီမှာလုပ်ခဲ့ဟုတ်လားတစ်ခုပေါင်းတစ်ခုတစ်ခုပေါင်းတစ်ခုပြဇာတ်အော်ဒီမက်ဆီနဲ့ယူလိုက်တာပိုလွယ်မနဲ့တွေ့အများဆုံးတစ်ခုလိုချင်တာပေါ့ဟုတ်လားမပိုင်းနံပါတ်တစ်ခုချင်းစီအတွက် maximum အခုဆိုရင်အဲ maximum ကောလန်ကဆင်းလာတဲ့လုပ်ပေါ့ maximum ကောလန်ဆင်းလာတဲ့လုပ်က combination 3မျိုးနဲ့ကအများဆုံးဒီကောင်နေလဲဆိုတာထွက်လာဒီကောင်နေလဲဆိုတာထွက်လာပြီကဲဟုတ်ပြီကောလန်လုပ်တဲ့မှာအများဆုံးဆိုတဲ့ point ပဲ point လဲကြည့်လိုက်ကောလန်လုတ်တဲမှာအများဆုံးကဘယ်ကောင်လဲကြည့်လိုက်အခုဒီဗီဒီယိုတလုံးလုံးအတွက်ကောလန်18လုံးရှိအဲ့ဒီ18လုံးထဲမှာအများဆုံးကတန်ဖိုးဘယ်လောက်လဲဘယ်ကောင်လဲ2.6 ဆက်ပေါ်ဆက်ရှိတယ်ကောဒီ10ပေါ်တစ်ဆင်းပိုင်းနံပါတ်7ကဤရန်ကဒီရန်ကဆိုတာနဲ့ဆိုင်ဤရန်ဒီရန်ဒီတန်းက point number 1လဲ point number 7လဲဆိုတာအခုဒါ ditto konowa a ဆိုပါလို့ဒါဆိုရင်ဒီနေရာမှာ a ပေါ့ဆိုတော့အခုကျွန်တော် window တွန်းတာ y နဲ့ပဲတွန်းထားတယ်ဘယ်လိုပဲအတိုင်းနဲ့တွန်းထားတယ်အကြောင်းမြင် y ပြပြောရင်မြင် y ပြပြောရင်ဒီတန်းကကောင်းမစီမဖြစ်ဘူးဒီတန်းကကောင်းနောက်တန်းပေါ့ဒီတန်းကကောင်းအဲ့ဒီဒီတန်းက point နေရာမစီမဖြစ်ဘူးအဲ့တော့ဒါလည်း grid ဒီပေါ့8 9 10 11 12 13 14ကလေးတီနေပါပြီဒီကဘယ်နှကြီးဒီနောက်ထပ်တော့ဒီဒီဟာဒီဒီဘယ်လိုလဲအဲ့တော့ရှင်ရှင်ကိုကဒီလေရေးလို့ဒီကို10 11 12 13 14ကြီးကြီးအဲကောင်းပြီရှင်ကို10 11 12 13 14ကြီးဒီဘက်ကကလေးဒီရအဲ့တော့ဟုတ်စလေးတော့လေဆရာကြီးက
ရအများဆုံးကိုအေးရများတယ်နော်ဘယ်မှာကလေးဒီဝန်လားဒီဝန်ဒီတူဆက်လိုက်တော့ဒီဒီဝန်ဒီတူကလေးဒီဝန်ကသုံးလုံးတော့ဒါဆိုတင်လုံးလိုက်ရပြီကျွန်တော်လုံးလိုက်ရလုတ်ခင်တာရေခရစ်တိမာတော့လုတ်လို့ခရစ်တူကဝိုင်လိုင်းခရစ်တူဒီတူပေါ့ဝိုင်းတစ်ဆယ်ဟောဆယ်လိုက်တော့ဒီဒီအာမစင်နဲ့ခေါ်တဲ့လူမျိုးရာအာဒီဖို့တော့တော့လေးလုံးလက်သက်ထားမယ်ဒီဘက်ဒီဘက်ဟာကူကအများဆုံးကဒီစစ်ဒီစစ်ပဲအများဆုံးပဲဒီစစ်ပဲဒီစစ်ပဲအဲ့ကောင်နေအားလုံးကအတူတူလက်တွေ့မှာလည်းအတူတူပဲတုံးတယ်။အဲ့ဒီအားလုံးအလုပ်လောက်ဆင်းလာလဲသူတွေ။ဟမ်။ဒီဒီ point number ။အဲ့ဒါဒီ grid တွေအရင်လောက်လာတော့ဒါ A ရဲ့1 2 3 4 5 6 7point number 1 2 3 4 5 6 7 ကA เนาะဟုတ်တယ်ညွတ်နော်အဲ့ဒါကြီးက A ဒီဝဲကဲကဲညာเนี่ยปล่อยเนี่ยค้างอีกก็นะเอ3 A โทรโทรได้เลยชินเลยเนาะ A3 A3 อ่ะกระเด A เนี่ย3เนี่ยส่งเลยกว่าสวยจริงว่าเนี่ยนี่เลยสวยโอเคนี่เลยสวย A4 RD 3บัวขึ้นมั้ยกรีด A5 กับ Wi-Fi
လိုက်သွားတယ်ဆင်းလိုက်ခွင့်ဆင်းလိုက်သွားတယ်ဘုလိုဘုလိုဥမြောက်လို့ပို့တယ်အားကြတော့ဒီတရားရင်သွားပြီးတော့ဟောအပွားဒီ၃လုံးလုံးထားဆက်တင်လို့ဆက်တင်လို့တော့ဒီက55 56ပါပြီ56မဟုတ်ဘူး59 69ဒီဝိုင်းရဲ့စီပေါ်လေ59ဒီတော့ကတူတယ်။ရ16က E1 က Y0 ရ0.17 ဆိုတင်လို့လည်းရတယ်ဆိုတင်လို့ဝင်တယ်ဘာမှမရဘူးဘာမှမရဘူးဆိုတင်ဆိုတင်အများဆုံးတော့ထည့်ဖို့ Wallet Budget ဒီအရည်ဇော်ဒီဖြစ်怎么搞的嗯我们的你知道你的话还好没有你知道没有အေးရေဘာရေ7ရေ14ရေ1ဆိုရင်8ဆိုရင်9 9ဆိုရင်9 9 10 9 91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 
จ้าเลยหรอฮะอาริยาสแปรดีตรงเนี่ยแต่ปริญญาเอาอีกรอบนี้ในตรงอยู่ไว้สิสักก่อนเสียชื่อตัวมาไอ้นี่ไม่สิไอ้นี่ไม่สิแกโหดีตรงอยู่ด้วยสวายเบรย์ควายสิเนี่ยสวายเบรย์ควายสิตัมบาสเปียพี่เนี่ยเอริยาด้วยอ่ะโอเคเอ็ดเซตที่28 35จะเจอ28เอ็ดเซตที่เอริยาสวายเบรย์เนี่ยเปล่าเนี่ยควายสิตัมบาสเปียพี่ทีละเอ็ดเซตควายสิเนี่ยซาดูควายที่โพเนี่ยซาexact go point set ne sa 2.24 ne sa point set de ni point set tan ba square pi ne ha lai a ni de dou yu de point set ne sa 2.24 ne sa2.24 เนี่ยซ่าเนาะคิดได้อยู่2.24เนี่ยซ่าโอเคแต่ดีเอริยาสายเมเนี่ยเปล่าเนี่ย26 10 Pascal ทีละ exact 26เนี่ยซ่า 2.24 เนี่ยซ่า exact 26เนี่ยซ่า 2.24 เนี่ยซ่า26เนี่ยไซเตมบาสแปรพี่เนี่ยฮาไลท์ไอ้ตรงอยู่ด้วยไซเตเนี่ย3.24เนี่ย3เอามีอะไรเนี่ยเท่าไหร่
င်းနဲ့စာ2ပိုင်းသူ့အိုးနဲ့စာလောင်ရလဲဆိုတာခလောက်မကွာရပြီရ
အဝီနှစ်ခုသုံးမယ် F1 F2 နှစ်ခုဒီရန်ဒီရန်ပေါ့ F1 F2 နှစ်ခုအရတင်လာပူတီသုံးမှာဆိုတော့အဲ့ဒီနှစ်ခုကိုဒီဘလောက်လဲတက်လာဒီနှစ်ခုအတွက်ဒါကြတော့တခါလေးစပယ်ယာပူတီရဲ့လက်လေးတခါလေးထွက်လိုက်ဒီအခု F3 ကကြတော့စပယ်ယာပူတီလက်မှန်းလိုက်အတရားစပယ်ယာပူတီဘောကောင်နေရရတန်ဂလာပူတီရဲ့ width ဒီအရင်မှန်းလိုက်6 ดอลลาร์မြောင်းနှစ်နဲ့မြောင်းနှစ်လမ်းမပြောင်းဘူးဘယ်ဘူးလဲဘုံမဖက်တယ်အများကြီးအဲ့တော့ချောက်ဖွဲ့ပြစ်တာအဲ့ရော
ป้ายเสร็จเลยถ้าโดยรถเน้นลงถ้าเราลงเสียงดูดีกว่าเปลี่ยนท้ายผมไม่ท้ายตัวเสร็จแล้วก็เสร็จแล้วดูกันตรงนี้ประชุมเนี่ยตัวเวทนายเนี่ยนายเนี่ยหรอเสร็จตรงนี้นายเนี่ย32นาทีได้ยังไงวะเนี่ยสินายเนี่ย32นาทีก็เดี๋ยวหาลูกอะไรอยู่ไหนบ้างคุณแม่ก็ได้หาอยู่แล้วโอ้ถ้าบอกผิดก็ทำมาบัญชีมาอยู่ที่ถ่ายออกฟรีบอกว่าไม่ต้องเด็ดดอมนี่นะ